အခုတလို့ဆိုလို့ရှိရင်ဒါမန္တလေးအပါအဝင်ပေါ့နော်မြို့ကြီးတချို့မှာဒီသွေးတောက်အဖွဲ့ဆိုပြီးတော့မှဒီ NLD ပါတီဝင်နေပြီးဝင်ရံသူတွေမိသားစုဝင်တွေလိုက်ပြီးတော့မှတက်ဖြတ်နေတဲ့ဖြစ်စဉ်တွေရှိပါတယ်ခင်ဗျဆိုတော့ဒီအဖွဲ့လှုပ်ရှားမှုတွေနဲ့ပတ်သက်ပြီးတော့ဟိုဝန်ကြီးတို့အနေနဲ့ပေါ့နော်ဘာတွေများသိထားတာရှိလဲခင်ဗျာโอเคဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့သတင်းအချက်အလက်တွေလည်းတောက်လျှောက်စုဆောင်နေတာရှိတယ်အဲသတင်းအချက်အလက်တချို့ကိုလည်းကျွန်တော်တို့ရရှိထားတာလည်းရှိနေပါတယ်အဲ့တော့ပြောမယ်ဆိုရင်တော့ဒီအဖွဲ့တွေဆိုတာလည်းစစ်ကောင်စီရဲ့ sponsor ပါပဲအဲ့တော့စစ်ကောင်စီရဲ့သူတို့ကျွန်တော်တို့မန္တလေးဆိုရင်ဒီအလဲပိုင်းတိုင်းစစ်ဌာနတို့အပါအဝင်ပေါ့စစ်ကောင်စီတာဝန်ရှိသူတွေကပဲဒီအဖွဲ့တွေကိုမွေးပြီးတော့မှအဓိကအဖြစ် NLD မိသားစုတွေကိုအကျံဖက်တပ်ဖြတ်တာဆောင်ရွက်တယ်။နောက် PDF မိသားစုတွေကိုအကျံဖက်တပ်ဖြတ်တာလေးဆောင်ရွက်တယ်။ချင်းညှောမှုတွေလည်းတောက်လျှောက်လုပ်နေတယ်။အဲ့တော့ဒါနဲ့ပတ်သက်တဲ့ကျွန်တော်တို့သက်တည်ထောက်ထားတဲ့ချက်လည်းကျွန်တော်တို့ရရှိနေပြီ။ပို့ပြီးတော့အချက်လက်တွေပြည့်စုံတဲ့အခါမှာကျွန်တော်တို့ကာဝေးဝန်ကြီးဌာနအနေနဲ့လည်းပြည်သူကိုကျွန်တော်တို့အသိပေးထုတ်ပြန်သွားဖို့ရှိပါလိမ့်မယ်ဆိုတာဒီလှုပ်ရှားမှုတွေကြောင်းပေါ့နော်ဒီအယက်သားပြည်သူတွေအသက်ဆုံးရှုံးမှုဆက်ပြီးတော့မှရှိမလာအောင်လို့ဒီဝန်ကြီးတို့အနေနဲ့ရောဟိုဘယ်လိုတုံ့ပြန်ကာကွယ်သွားဖို့အစီအစဉ်တွေရှိလဲခင်ဗျဟုတ်ကဲ့ဟိုသူတို့ရဲ့အဓိကပြစ်မှတ်ကတော့သူတို့ NLD မိသားစုတွေနဲ့ PDF မိသားစုတွေနော်အဲ့တော့ဒီလိုသွေးတောက်ဆိုတဲ့အဖွဲ့မျိုးကရဲဆက်ဆက်ကြမ်းဖက်လာပြီဆိုတော့အချိန်မှာသူတို့ကပြစ်မှတ်ထားတာမိသားစုတွေလည်းပို့ပြီးတော့ဒါကျွန်တော်တို့သတိပြုမိတယ်အဲ့တော့တစ်ဖက်မှာတော့ဒါကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်မတော် PDF တွေရှိမယ်ပကဖတွေရှိမယ်နောက်ကျွန်တော်တို့လက်တွဲလှုပ်လှုပ်နေတဲ့ LDF တွေရှိမယ်အဲ့တော့ကျွန်တော်တို့ရဲဘော်တွေကတော့တကယ်ကိုစစ်ဖက်ဆိုင်ရာပြည်ဝတ်တွေနဲ့ပြင်သွင်းပြီးတော့မှဒါတွေကိုကျွန်တော်တို့တောက်လျှောက်စောင့်ကြည့်မယ်လိုအပ်သလိုကျွန်တော်တို့တုံ့ပြန်ဆောင်ရွက်ထားတယ်ရှိပါလိမ့်မယ်လို့ကျွန်တော်ဒီအရင်တော့ဆိုလို့ရှိရင်လည်းဆရာတို့သိတဲ့အတိုင်းပဲဒီစစ်တပ်နဲ့ဒီစစ်ဗိုလ်ချုပ်ဟောင်းနေရာနေပဲဒီဒုစရိုက်သမားတွေစုပြီးတော့မှလေကျွန်တော်တို့ဒီဆွမ်းအားရှင်ဆိုပြီးတော့မှဒီကျောင်းသားလူငယ်ဒီဒီမိုကရေစီအင်အားစုတွေကိုသူတို့ဖြိုခွင်းတာတွေလုပ်ခဲ့တယ်အခုလည်းဒီသွေးတောက်အဖွဲ့ကစစ်တပ်ကဖန်တီးပြီးတော့ဒီမဘာသားတွေပြူစောထီးတွေဒီအဖွဲ့တွေပဲလှုပ်ရှားနေတာလို့အများကလည်းယုံကြည်ထားတာပေါ့လေဆရာဒီလိုအချိန်မှာဒီစစ်တပ်ကအနေနဲ့ဟိုဘာကြောင့်ဒီလိုရဲဆက်ဆက်တပ်ဖြတ်မှုတွေဖန်တီးလာတယ်လို့ဆရာသုံးသပ်ခြင်းလဲဆရာဒီကတော့ကျွန်တော်တို့စစ်ကောင်စီကြံရမရတော့ဘူးနော်ကျွန်တော်တို့စစ်မြေပြင်မှာကျွန်တော်တို့ PDF တွေမဟာမိတ်တွေကိုရင်မဆိုင်နိုင်တော့တဲ့အတွက်သူတို့ရဲ့နောက်ဆုံးနီလန်အဖြစ်သုံးလာတယ်လို့တော့သို့တော်ဒါလည်းသူတို့အတွက်ကျွန်တော်တို့ထွက်လန်းတစ်ခုမဟုတ်ဘဲနဲ့ကိုယ်လေပင်ကိုကျိုးပင်းဆွတ်တဲ့လောက်ရပဲဖြစ်နေမယ်လို့